င်္ဂလာပါရှင်။အော် fitness diary ကနေကြိုဆိုပါတယ်။ဒီနေ့မှာတော့အိမ်မှာလွယ်တူလိုက်လုပ်လို့ရတဲ့15မိနစ်စာယူကားပုစေကိုပြပေးသွားမှာဖြစ်ပါတယ်။ Butterfly pose table နှစ်ဖက်ကိုပေါင်အတွင်းဘက်ကိုလက်အုပ်ကိုင်ပြီးတော့ဒူးနှစ်ဖက်ဖိချထိုင်ထားပါ။ခါမမတ်ထားပြီးပခုံးအားများ short ချထားပါ။အသက်ရှူသွင်းရင်းနဲ့တပြိုင်နက်ခေါင်းမော့ပေးပြီးရှူသွင်းရှူထုတ်30စက္ကန့်အသက်ရှူထော်ရင်နဲ့လက်နှစ်ဖက်တက်နိုင်သမျှရှေ့ကိုဆန့်ထုတ်ပြီးတော့ဘိုက်ပေါ်မှာဖိချပြီးထိုင်ထားပါအသက်ရှူသွေးရှူထုတ်30စက္ကန့်ဒီကျင့်စဉ်ကို3ချိန်တိတိပြုလုပ်ပြီးပါကက်ကောက်ပိုးစ်လေးဘက်ထောက်ပုံစံခြေပမိုးချခြေပဝါးချထားပြီးပါလက်နှစ်ဖက်အကွာဝေးခြေနှစ်ဖက်အကွာဝေးတူတူထားပါတင်မအောင်မှာတူပခုံးအောင်မှာလက်တိချတိုင်းထားပြီးပါအသက်ရှူသွင်းရင်ခါကောခေါင်းမောမျိုးလုံးအပေါ်ကြည့်ဆန်းထုတ်ထားပြီး30စက္ကန့်အသက်ရှူသွင်းရှူထုတ်လုပ်ထားပြီးပါအသက်ရှူထုတ်ရင်ခါကောခေါင်းငုံပြီးအသက်ရှူသွင်းရှူထုတ်30စက္ကန့်ဒီချင်းစဉ်ကို3ချော့တိတိလုပ်ထားပြီးပါ Type pose variationအသက်ရှူထော်ရင်လည်းဘယ်ဘက်လက်ကိုညာဘက်လက်မှာအောက်ထိုးသွင်းညာဘက်လက်ကိုအပေါ်သို့ဆွဲလှန်ပြီးတော့မျက်လုံးစိုက်ကြည့်ထားပြီးပါညာဘက်လက်ကိုဘယ်ဘက်လက်အောက်ထိုးသွင်းပြီးတော့ဘယ်ဘက်လက်အပေါ်သို့လှန်ပြီးမျက်လုံးစိုက်ကြည့်ထားပြီးပါတစ်ဖက်ကို10စက္ကန့်စီ3ချိန်တိတိပြုလုပ်ပြီးပါခြေနှစ်ဖက်ကားပြီးမတက်ရပါညာဘက်ခြေဦးကိုညာဘက်သို့လှည့်ပြီးတော့ခါကိုဘေးတက်တက်ကိုစောင့်ချပါခြေနှစ်ဖက်လက်နှစ်ဖက်ဆန့်ထားပါခြေပဝါးဘေးမှာလက်ပဝါးကိုချထားပါအသက်ရှူသွင်းရှူထုတ်10စက္ကန့် Bridge pose ပလက်အိပ်ပြီးဒူးနှစ်ဖက်ထောင်ထားပါဒူးကွာဝဲနဲ့ခြေဖနှောက်ကွာဝဲတူတူထားပါအသက်ရှူသွင်းရင်တင်မကိုအပေါ်သို့ဆွဲပင့်ပြီးညစ်ထားပါမီးစိနဲ့ရှင်ဘက်ကတ်ထားပါရှူသွင်းရှူထုတ်10စက္ကန့်ပြီးရခါမှညင်ညင်တတပြန်ချပြီးပါဒီကျင့်စဉ်ကို3ချော့တိတိပြုလုပ်ပြီးပါ